မင်းလည်းပြောသားဟဲ့ပြီးတဲ့စကားတွေပဲလို့ရှိပါဟဲ့ မင်္ဂလာပါခင်ဗျာဒီနေ့မှာတော့ဝင်းဝင်းအန်တာတိန်မန့်တော်လန်ပရိသတ်တွေအတွက်မြန်မာຫນွေဦးတော်လန်ရေးကာလာအတွင်းရိုက်ကူးထားတဲ့ဖြစ်ရမှန်အခြေခံရုပ်ရှင်ကားတကားစတင်ပြသတော့မယ်ကြောင်းတင်ဆက်ပေးပါမယ် ဟုတ်ပါတယ်ဒီကားကစက်ကူလေရင်လို့အမည်ပေးထားတဲ့ဖြစ်ရမှန်အခြေခံရုပ်ရှင်ကားလေးတကားပါကရင်ပြည်နယ်အတွင်းစစ်မီးတွေလောင်ကျွမ်းနေတာကြောင့်နိုမီနဲ့သူရဲ့မောင်ဖြစ်သူတို့ဟာသူရဲ့နေထိုင်ခဲ့တဲ့အင်္ဂလီကိုစွန့်ခွာထွက်ပြေးခဲ့ကြရပြီးခိုးလုံရောင်နေရာတစ်ခုကိုရှာဖွေရင်းစစ်ဆောင်စခန်းကြီးတစ်ခုမှာနေထိုင်ခဲ့ရပါတယ်အခက်အခဲတွေကြာကဖြစ်သူလို့ဆောက်လုပ်ထားတဲ့စစ်ဆ
ျော်ရွှင်နေခဲ့ပါတယ်။နိုမီကသူ့ရဲ့မောင်လေးအတွက်စက်ကူလေးရင်လေးတစ်စင်းပြုလုပ်ပေးပြီးအပျော်တွေကိုတိုးစီခဲ့ပါတယ်။အဲဒီစက်ကူလေးရင်လေးကသူတို့အတွက်မျော်လင့်ချက်နဲ့ပုံမှုပျော်ရွှင်ရမယ့်အနာဂတ်ကိုပိုင်ဆိုင်ဖို့လူလားတောင်းတနေတဲ့စိတ်ခံစားမှုကိုဘယ်လိုပြသနိုင်လဲဆိုတာပရိသတ်တွေအနေနဲ့ပိတ်ကားထမှမြင်တွေ့ခံစားခွင့်ရကြတော့မှာဖြစ်ပါတယ်။လာမယ့်နိုဝင်ဘာလ9ရက်နေ့နဲ့10ရက်နေ့မှာတော့စင်ကာပူနိုင်ငံကပရိသတ်တွေအနေနဲ့စက်ကူလင်းဆိုတဲ့ဖြစ်မှန်အခြေခံရုပ်ရှင်ကားကိုခန်းစားကြည့်ရှုနိုင်ပြီပဲဖြစ်ပါတယ်။ဒါ့အပြင်ဒီစက္ကမှာပရိသတ်ချက်တော်တော်လန်အမှုညာရှင်မောင်နှမတို့ဦးဖြစ်တဲ့တယုတ်ဆောင်အောင်မြင့်မြတ်နဲ့မင်းသမီးလေးပိုင်ဖြူသူတို့အပြင်အမှုပညာရှင်များစွာအားဖြည့်ပါဝင်ပေးထားကြပါတယ်။နော်ကားအကိုက်ခဲပြောက်စီဖန်ရံကိုက်လို့ရှင်တောက်ဖို့နော်ဒါအတန်းချင်းလေးစင်းဖို့မူအမိုးကိုတခြားလင်းပေးလိုက်နော်ဖို့မူနာမည်ဘယ်လိုခေါ်လဲနော်မီဟာအနော်လမ်းတော့ရှောက်နေပြီအော်တော်ဘူးလာလာရှောက်တင်နေတာနားတော့နားသေးရဲ့ထောက်လို့တိတ်မရသေးဘူးဟုတ်ဖြစ်ဖြစ်ပေါ့အနော်ရဲ့နောက်တစ်ပတ်နှစ်ပတ်ဆိုရင်တော့ဂျိုင်းတော့မပါပဲရှောက်လို့ရသွားမှာပါကျေးဇူးပါနော်အမအဝေးသွားရအောင်မလားဟုတ်တယ်ကျွန်တော်ဝေးဆက်သွားအောင်ပါဒီကစားစရာတွေထပ်ယူသွားလိုက်ဟာမလုပ်ပါနဲ့အမခုလည်းတော်တော်များများစားထားပြီးကြပြီမိုးတော့အဆင်ပြေတာမဟုတ်မိုးတော့ယူတာပါရုပ်ရှင်ကိုလာမယ့်နိုဝင်ဘာလ9ရက်နေ့နဲ့10ရက်နေ့ဒီမှာစင်ကာပူနိုင်ငံခန္ဓမဲရုပ်ရှင်ုံကိုရမိုင်းထာဝါမှာကြတာပေးသွားမှာဖြစ်ပြီးနိုဝင်ဘာလ9ရက်နေ့မှာမွန်းလယ်3နိုင်နဲ့ညနေ 9:15 နိုဝင်ဘာလ10ရက်နေ့မှာနေ့လယ်7နိုင်နဲ့မွန်းလယ်2:15ဆိုပြီး2ရက်အတွင်းပွဲချိန်4ချိန်ပြတာပေးသွားမှာပဲဖြစ်ပါတယ်လက်မှတ်တစ်စောင်ကိုစင်ကာပူ$25သတ်မှတ်ကရောင်းချပေးလျက်ရှိပြီးစင်ကာပူရုပ်ရှင်အဆင့်သတ်မှတ်ရေး IMDA ကဒီစကားကို NC60 အဆင့်သတ်မှတ်ပေးထားတာမို့အသက်16နှစ်ပြည့်ပြီးသူတိုင်းလာရောက်ကြည့်ရှုနိုင်မှာဖြစ်ပြီးရုပ်ရှင်ရုံကIC ကရှောင်းကင်စီရင်အထောက်အထားတစ်ခုခုပြဖို့ယူလာဖို့လိုမှလည်းဖြစ်ပါတယ်။ဒါကြောင့်စင်ကာပူနိုင်ငံမှတော်လန်ပြည်သူတွေအနေနဲ့လာမယ့်နိုဝင်ဘာလ9ရက်နေ့နဲ့10ရက်နေ့တွေမှာစင်ကာပူနိုင်ငံခန္ဓမဲရုပ်ရှင်ရုံကိုရမိုင်းထာဝါမှာပြသသွားမယ့်စက်ကူလေးရင်ဖြစ်အမှန်အခြေခံရုပ်ရှင်လေးကိုအားပေးကြည့်ရှုကြဖို့တိုက်တွန်းနှိုးဆော်လိုက်ရပါတယ်ခင်ဗျာ။ကျွန်တော်ကအစီအစဉ်တင်ဆက်သူကိုထပ်ပါ